ကျောင်းကရအရေးကြီးအောင်နော်။နည်းကိုမကျမ်းပါလို့ရှိရင်သူတကယ်လို့တာပေါ့။ညီမသာဒီအောင်အတင်းဟိုမကျမ်းပါပဲနဲ့ညီမတောင်းဝင်ယူလိုက်မှဆိုလို့ရှိရင်တဝက်တစ်ပြက်နဲ့ပြဿနာတွေဖြစ်လာနိုင်တာပေါ့နော်ဖျူချိုဆိုတာလည်းဆိုငငယ်လေးတည်းကဆိုတော့ဖြစ်ချင်တာအိမ်မက်တွေပေါ့နော်အိမ်မက်တွေဆိုတော့အများကြီးဆုံးရှုံးရတယ်အဲ့ဒီအတွက်ကြောင့်ဘယ်လိုပဲဖြစ်ပေါ့နော်စီးပွားရေးနဲ့ဘက်လူရောဒီနဲ့ဘက်လူရောအကျမကြီးကိုစိုက်ကြပါလို့ဒါကြောင့်အိမ်တွင်းအောင်မိသားစုနဲ့ပဲကိုချေရဲ့မိသားစုနဲ့ကိုချေရဲ့သူနဲ့ပဲဖြတ်တန်းမှာပါလို့main clear ရတော့ပေါ့နော် main clear ရတော့အလှပအရေးကြီးတာပေါ့နော် main clear မှမဟုတ်ဘူးယောက်ျားလေးရောအလှပအရေးမကြီးဘူးလားဆိုတော့မဟုတ်ပေါ့နော်ယောက်ျားလေးလည်းအလှပအရေးကြီးရပေါ့နော်ဆိုတော့ skin ဟိုနေပူရဲမိသွားလို့ရှိရင်နေလောင်သွားတဲ့အသားကြီးကိုပြန်လဲပြုတ်ပြင်မှုအတွက်ပေါ့ပြန်လဲပြုတ်ပြင်မှုအတွက် spa သွားတာဆိုတော့ lotion လို့ရ skin care ရပေါ့နော်အများကြီးလုပ်ကြအဲ့လိုမျိုးရရှိရပေါ့နော်ဆိုတော့ဆိုလို့ရှိရင်လည်းဆိုတော့တောက်တယ်အလှပကြိုက်တာမဟုတ်ဆိုတော့အကိုတွေကိုပါအကိုနှစ်ယောက်ရှိရပေါ့နော်အကိုနှစ်ယောက်ဆိုဝမ်ကွဲအကိုသူတို့ပါဆိုတော့အလှသူတို့လည်းအလှပကြိုက်တယ်လိုရှင်နဲ့ပေးလို့ရဲအဲ့လိုမျိုး body spread တွေအဲ့လိုမျှတုံးကြရပေါ့နော်အဲ့လိုရှိရပေါ့နော်အဲတကယ်တော့ skin ကောင်းအောင်ပေါ့နော်အလှပအရေးကြီးရယ်ဘာဘူးမဆိုပေါ့ main claim မဟုတ်ယောက်ျားလေးလည်းအလှပအရေးကြီးရယ်ဟိုကို့အသားရေကိုထင်းနေသိမ့်နေရမှာမထင်းသိမ့်လို့ဆိုရင်ရေပြားယောဂရယ်ပေါ့အများကြီးရှိရယ်လေအဲအကြောင်းအလှပလွမ်းရေးကြည့်ပါလေလို့ဟုတ်အားနေရညီမကညီမကအဲ့လိုတလားလောက်ကိုအိမ်တွင်းအောင်ပြတာအဲ့လိုကိုမဲဝါပြီးပြဝါပြီးလို့ခံစားလို့ရှင်အလုပ်တွေလည်းလက်မခံတော့ညီမတလားလောက်ကိုအိမ်တွင်းအောင်ပြီးတော့နေလိုက်တာတဲ့တလားလောက်ငွေအောင်မိမပြန်ထွက်တာပေါ့နော်ပြန်မထွက်ဘူးတောင်းရုံညီမအဲ့လိုကိုအသားမဲဝါးကြီးမလာတော့ဘူးလို့ခံစားပါလို့ရှင်ညီမပြန်မထွက်တော့ဟုတ်ညီမကျမကြီးအခြေအနေချောင်းညီမပါတော့မပါဖြစ်ဘူးပေါ့နော်ဒါပေမဲ့အခုပါရဲ့ညီကျမကြီးညီမညချိုးကနေမှချော်လဲသွားညီမညချိုးကနေမှချော်လဲကိုခါထီသွားတယ်ခါထီသွားတော့ခါအရန်နာညီမအလုပ်တွေ2လ3လလောက်နှားလိုက်ရတယ်အဲ့ခါထိုင်လို့လည်းမရထားလို့လည်းမရလှဲနေလို့လည်းမရဟာမျိုးစုံမဲဟိုအရန်နာဘလောက်တောင်နာလဲဆိုတော့လေအဲ့အယိုးတွေကနေလို့စိမ့်စိမ့်ပြောတော့ညီမဘာလုံးမှမလုပ်နိုင်ညီမနှစ်လလောက်နားလိုက်ရထားတော့မှဒီဟိုဒီတီကညီမရဲ့ပထမဦးဆုံးပြန်တက်ပြစ်တဲ့ပွဲလေးပေါ့နော်အလုပ်တွေလည်းညီမတော်တော်နားလိုက်ရအဲ့တော့ဟိုဒီအဲ့ချိန်မှာအဲ့ခါလာတွေမှာတိလာဘာလဲဆိုတော့ကျမကြီးအရန်အရေးကြီးရကျမကြီးအရန်အရေးကြီးတာဖြစ်တဲ့အတွက်ကြောင့်ကျမကြီးခူးဆိုင်ကြပါလို့ဟုတ်အဲ့ညီမခါနာတော့ဘာမှမလုပ်နိုင်ဘူးအခုထီကိုပဲညီမဒေါက်ဖနက်နဲ့အကြာကြီးတိချာမတ်တက်မရက်နိုင်တော့ဘောနော်အများအကြာကြီးမနေနိုင်တော့အဲ့လိုမျိုးကိုတောင်းရင်ယူရမယ့်ကိစ္စကြီးဖြစ်တဲ့အတွက်ကြောင့်ညီမမသွားဖြစ်တာပါရှင်ဟုတ်ကဲ့အဲ့တော့ကျမချင်းကလက်တဘာဖြစ်တယ်ကွယ်ကျမချင်းကလက်တဘာဖြစ်တဲ့အတွက်ကြောင့်ကျမရဲ့အရေးကြီးတယ်ကျမရဲ့အတွက်ဘာမှလုပ်လို့မရဘူးလေနော်ကျမရဲ့အတွက်ဘာမှလုပ်လို့မရဘူးအလုပ်တွေရောစီးပွားရေးရောအများကြီးထိခိုက်နိုင်တယ်ဆိုတော့ဆိုလို့ရှိရင်ကျွန်တော်အလုပ်ထိခိုက်တာကိုကျွန်တော်ကဒါဝါနာပါရဲဆိုတာထက်ကျွန်တော် YouTube တဲ့မှာပါတာကိုကျွန်တော်လုပ်ဆိုတာဆိုတော့ Future ဆိုတာလည်းဆိုတော့ငငယ်လေးတည်းကကျွန်တော်ဖြစ်ချင်တာအိမ်မက်တွေပေါ့နော်အိမ်မက်တွေဆိုတော့အများကြီးဆုံးရှုံးရတယ်အဲ့ဒီအတွက်ကြောင့်ဘယ်လိုပဲဖြစ်ပေါ့နော်စီးပွားရေးနဲ့ဘက်လူရောဒီနဲ့ဘက်လူရောကျမရဲ့ကိုစိုက်ကြပါလို့ကျမရဲ့အရေးကြီးတာပေါ့နော်နည်းကိုမကျမ်းပါလို့ရှိရင်သူတကယ်လို့တာပေါ့ညီမသာဒီအောင်အတင်းဟိုမကျမ်းပါပဲနဲ့ညီမတောင်းဝင်ယူလိုက်မှဆိုလို့ရှိရင်တဝက်တစ်ပြက်နဲ့ပြဿနာတွေဖြစ်လာနိုင်တာပေါ့နော်ညီမခါနာလို့ညီမမလုံနိုင်လို့ညီမကဆိုရာတိဖြစ်သွားတာညီမလုံကမလုံနိုင်တော့မလုံနိုင်တော့ပဲအဲ့လိုမျိုးလှဲနေလို့မရတဲ့ဆင်းရုံတလိုက်ရတဲ့အထိဖြစ်သွားတာဆိုတော့ညီမတကယ်လို့တာပေါ့နော်ညီမပါလိုက်မှဆိုလို့ရှိရင်လည်းအဲ့လိုမျိုးဟိုလို့ပြောရမယ်ကိုတောင်းဝင်မယူနိုင်တဲ့ကိစ္စကိုညီမကတော့အဲ့လိုမျိုးတောင်းဝင်မယူပေးချင်ဘူးပေါ့နော်တကယ်တော့နောက်ထပ်ပူတော်တဲ့အမရရှိပါရဲ့အခုလာပြိုင်နေတဲ့မှာလည်းအသည့်ရေလည်းအများကြီးပါပါတယ်လို့အဲ့ဒါကြောင့်တက်နောက်တက်လာမယ့်သူတွေလည်းအပေးကြပါလားဟုတ်ဒါကြောင့်အိမ်တွင်းအောင်မိသားစုနဲ့ပဲကိုချေရဲ့မိသားစုနဲ့ကိုချေရဲ့သူတွေနဲ့ပဲဖြတ်တန်းမှာပါလို့တကြံဆိုတာကလည်းသူတို့အချစ်တဲ့သူတို့ပြီးခဲ့တဲ့နှစ်တည်းတကြံတော့ကလည်းအဲ့လိုမိသားစုလေးနဲ့ပဲဖြတ်တန်းဖြစ်တယ်ပေါ့နော်ဟိုဒါရဲမှာကိုဗစ်မတိုင်ခင်ဆိုလို့ရှိရင်တော့သူတို့ဟိုပွဲတွားကြရဲ့လို့တွားကြရဲ့ဒီပွဲကလို့တော့မိသားစုနဲ့မနေဖြစ်ဘူးဒီကာလမိသားစုနဲ့ပို့ပြီးတော့နေချင်တာပေါ့ခီးလက်စ်ဝင်ဖတ်ပြမယ်မထင်ဘူးခီးတော့လို့ရှိရင်လူများတော့ဆိုတော့မိသားစုကနည်းလူများရယ်မပါအောင်မိသားစုကပို့ဖို့ပွားအတော်ရရောအဲ့လိုမျိုးမိသားစုများတော့အိမ်ထဲမှာပဲကိုပတ်တာကိုမလို့စားမယ်အလိုလုပ်မယ်အဲ့လိုပဲအများကြီးတော့မဖြတ်တန်းဖြစ်ပါဘူးပုံမှန်ပါပဲတကြံနဲ့ပတ်သက်ပြီးနောက်ဆုံးနှစ်မှာကျွန်တော်ကဘလက်ဂျက်သွားတာဘလက်ဂျက်သွားတော့အဲ့မှာဟာဘလက်ဂျက်မှာကိုကမေမေရောတစ်ဖွဲ့ကိုသိရင်ရှိနေတစ်ဖွဲ့ပေါ့အမလေးစင်လေးငမ်းမဲ့ပေါ့ကိုကအဲ့ချိန်မှာကွာဖုန်းဆက်လာကိုကအကိုအရင်းမှာဖုန်းဆက်လာပြီးတော့ snow ရဲ့နေပမာလေးတဲ့
ပါလို့ဘလက်ဂျက်မှာလို့မန်တက်ထိုင်နေရတော့အေးရငါလည်းရောက်နေပြီထွက်လာခဲ့လို့ဟာသိရမလားဘလို့ပဲဖြစ်ဖြစ်လေညီမနားမှာအကိုရှိနေရလေအကိုတယောက်လုံးရဲ့နော်ဘယ်သူမှနားမကက်ရတော့လိုက်ချင်မအစင်မငန်းရတော့အဲ့ဒါတော့အမတ်တရားရမှာအမတ်တရားဖြစ်ဆုံးပဲလို့မဟုတ်ဘူးအာဘူးပိတ်သွားပါဘူးနင်ကပြောလာလို့ရှိရင်နော်ဟုတ်ကဲ့ရှင်အာအခုလာမယ်နှစ်သစ်တစ်ချံမှာစိတ်ရချမ်းမာခြင်းကိုယ်ရချမ်းမာခြင်းနဲ့ပြည့်စုံပြီးတော့ကောင်းကောင်းမွန်မွန်နဲ့ဖြတ်သန်းနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းမိလိုက်ပါတယ်ရှင်